ဖိလိပ္ပိဩဝါဒစာအခန်းကြီး1အငယ်1မှ2ယေရှုခရစ်၏ကြောင့်ဖြစ်သောပေါလုနှင့်တိမောသေသည်ဖိလိပ္ပိမြို့၌ရှိသောသင်းအုပ်တို့နှင့်သင်းတောက်တို့မှစ၍ယေရှုခရစ်၏တန်ရှင်းသူအပေါင်းတို့ကိုကြားလိုက်ပါ၏။တခေယေရှုခရစ်နှင့်ငါတို့အဖဒီဟုသောဖျားသခင်ထံတော်ကကျေးဇူးတော်နှင့်ညီသက်ခြင်းသည်သင်တို့၌ရှိပါစေသော။အငယ်3မှ7ငါသည်ဆုတောင်းပတ္ထနာပြုသောအခါခါဝမ်းမြောက်သောစိတ်နှင့်တင်တို့ရှိသည်မျှအဖို့ကိုအစဉ်ဆုတောင်းပတ္ထနာပြုလျက်တင်တို့ကိုအောင်းမေ့သောအခါခါတင်တို့သည်ရှေးဥစွာသောနေ့ရက်မှစ၍ယခုတိုင်အောင်ဧဝံဂေလိတရားကိုဆက်ဆံ၍ခံစားကြောင်းကိုငါထောက်သဖြင့်ဘုရားသခင်၏ယေရှုတော်ကိုချီးမွမ်းပါ၏တင်တို့တွင်ကောင်းသောအမှုကိုပြုစားပြုတော်မူသောသူသည်ယေရှုခရစ်နေ့ရက်တိုင်အောင်ပြည့်စည်လျက်ပြုတော်မူမည်ဟုငါသဘောကျ၏ရှိသမျှသောတင်တို့၏အမှုအရာ၌ဤသို့ငါယူအပ်၏အကြောင်းမူကားငါခံရသောယေရှုတော်ကိုတင်တို့အပေါင်းသည်ဆက်ဆံကြသည်ဖြစ်၍ငါသည်အကျဉ်းခံရသော၎င်းဧဝံဂေလိတရားပေ၌တည့်တည်ခံ၍ထိုတရားကိုတည်စေသော၎င်းတင်တို့ကိုအောင်းမေ၏ငါသည်တင်တို့အပေါင်းကိုယေရှုခရစ်၏မေတ္တာကရုဏာနှင့်အဘယ်မျှလောက်လွန်းသည်ဟုဘုရားသခင်သည်ငါသက်သည်ဖြစ်တော်မူ၏ငါသည်အဘယ်သို့ဆူတောင်းသည်ဟုမူကားတင်တို့သည်ခြားနာသောအရာတို့ကိုပိုင်းခြားစေခြင်းငှာဉာဏ်ပညာအမျိုးမျိုးရှိလျက်မေတ္တာပါရမီတိုးပွား၍ပြည့်စုံမိအကြောင်းကို၎င်းယေရှုခရစ်အားဖြင့်ဘုရားသခင်၏ဘုန်းတော်တော်ကိုထင်ရှားစေတတ်သောပြုံးမှချင်းအကျင့်နှင့်တင်တို့သည်ပြည့်စုံ၍ခရစ်တော်၏နေ့ရက်တိုင်းအောင်စိတ်ကြည်ပြုလျက်တင်းလဲခြင်းအမှုနှင့်ကင်းလွတ်လျက်ရှိမိအကြောင်းကို၎င်းငါဆုတောင်းပတ္ထနာပြု၏အငယ်7မှ19ညီကိုတို့ငါ၌ရောက်သောအမှုရာတို့သည်အေးဝံဂလိတရားကိုမမြတ်တားသည်သာမကပြုစုရာဖြစ်သည်ဟုတင်တို့သိစေခြင်းကငါအလိုရှိ၏ထို့သောသောအားဖြင့်ခရစ်တော်ကြောင့်ငါခံရသောခြိနှောင်ခြင်းအမှုရာသည်နန်းတော်၌အနှံ့ပြားထင်ရှားသည်သာမကခတ်သိမ်းသောအရ၌ထင်ရှား၏။သခင်ဖျား၌ညီအကိုများတို့သည်ငါခံရသောခြိနှောင်ခြင်းကြောင့်ယုံမှားသောစိတ်နှင့်ကင်းလွတ်၍ကြောက်ရွံ့ခြင်းမရှိဘဲနှုတ်ကပတ်တရားတော်ကိုသာ၍ဟောပြောဝန်းကြ၏။လူအချို့တို့သည်ညူဆူရန်တွေ့ကျင်သောသဘောနှင့်ခရစ်တော်၏တရားကိုဟောပြောကြ၏။အချို့တို့သည်စေတနာစိတ်နှင့်ဟောပြောကြ၏ငါသည်အေဝံဂေလိတရားကိုထောက်မှပို့ရန်ခံထားသောသူဖြစ်ကြောင်းကိုဤသူတို့သည်သိ၍ခရစ်တော်၏တရားကိုမေတ္တာစိတ်နှင့်ဟောပြောကြ၏ထိုသူတို့သည်ကြည်ပြူသောစိတ်မရှိခြိနှောင်ခြင်းကိုငါခံသည်တွင်သာ၍စင်ရဲစီမည်ဟုအကြံရှိ၍ရန်တွေ့ကျင်သောစိတ်နှင့်ဟောပြောကြ၏အငယ်7မှ26တို့ဖြစ်၍အဘယ်သို့နည်းရှုဝဲ၍ဟောပြောသည်ဖြစ်စေတစ္ဆာရှိ၍ဟောပြောသည်ဖြစ်စေအဘယ်သို့သောအဖြစ်ဟောပြောသည်ဖြစ်စေခရစ်တော်၏တရားကိုဟောပြောခြင်းရှိ၏ထိုအကြောင်းကြောင့်ငါသည်ယခုဝမ်းမြောက်၏နောက်၌လည်းဝမ်းမြောက်လိမ့်မည်အဘယ်သို့နည်းဟုမူကားငါသည်အလင်းရှက်ကြောက်ခြင်းမရှိရဲရင်ခြင်းနှင့်ပြည့်စုံ၍အသက်ရှင်သည်ဖြစ်စေတည်သည်ဖြစ်စေငါကိုယ်ခန္ဓာ၌ခရစ်တော်သည်အစင်မပြတ်ကုန်တရီထင်ရှားတော်မူတကယ်တို့ယခုပင်ထင်ရှားတော်မူမည်ဟုငါမျှော်လင့်အားကြီး၍တောင့်တသည်နှင့်အညီတင်တို့ဆုတောင်းသည်ဖြင့်၎င်းယေရှုခရစ်၏ဝိညာဉ်တော်မဆသည်ဖြင့်၎င်းဤအကြောင်းအရာသည်ငါကိုကယ်တင်သောအကြောင်းအရာဖြစ်မည်ဟုငါသိ၏ငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏သေလင်မူကားသာ၍အကျိုးရှိ၏ဤကိုယ်ခန္ဓာ၌ငါသည်အသက်ရှင်လျင်ငါပြုသောအမှု၏အကျိုးကားထို့သို့သောအကျိုးဖြစ်၏သို့တော်လည်းအဘယ်အကျိုးကိုရွေးယူရမည်ဟုငါမသိထိုအကျိုးနှစ်ပါး၏အကြ၌ငါသည်ယခုကျင်းမြောင်းစွာနေရ၏ဆုတေ၍ခရစ်တော်နှင့်အတူနေခြင်းကတောင့်တလိုချင်သောစိတ်ရှိ၏။သာ၍အလွန်ထူးမြတ်သောအကျိုးဖြစ်၏သို့တော်လည်းကိုယ်ခန္ဓာ၌နေရလျှင်တင်တို့၌သာ၍အကျိုးရှိလိမ့်မည်ထို့သို့ရှိလိမ့်မည်ဟုယုံမှားခြင်းနှင့်ကင်းလွတ်သည်ဖြစ်၍တင်တို့ရှိရာသို့ငါတဖန်ရောက်လာသောအားဖြင့်တင်တို့သည်ယေရှုခရစ်ကိုအမိပြု၍
ငါအတွက်ကြောင့်တာ၍ဝါကျွားဝမ်းမြောက်ခြင်းရှိစေခြင်းငှာတင်တို့သည်ယုံကြည်ခြင်း၌တိုးပွားဝမ်းမြောက်မိအကြောင်းငါသည်ကိုယ်ခန္ဓာ၌နေ၍တင်တို့ရှိသည်မြတ်နှင့်ပေါင်းဖော်ရမည်ကိုငါသိ၏အငယ်29မှ29တင်တို့သည်ယန္တုများကြောင့်အလင်းမကြောက်ရွံ့မတုန်လှုပ်ဘဲတပါတီသောစိတ်ဝိညာဉ်၌တည်၍အေဝံဂေလိတရားနှင့်ဆိုင်သောယုံကြည်ခြင်းအဖို့အလို့ငှာတဏှီတိယတိစူးစားအာထုတ်သည့်အကြောင်းအရာကိုငါရောက်လျင်တင်တို့နှင့်မျက်မှောက်တွေ့သည်ဖြစ်စေ၊ကြွားလျက်နေသည်ဖြစ်စေငါကြားသိရပါမည်အကြောင်းခရစ်တော်ဤအင်္ဂလိတရားနှင့်အတိုက်လျောက်ဝတ်ကြီးဝတ်ငယ်များကိုပြု၍သာနေကြလော့ထို့သောရန်သူများကြောင့်အလင်းမကြောက်မရွံ့မတုန်လှုပ်သောအကြောင်းအရာသည်သူတို့၌ပျက်စီးခြင်းဤနမိတ်လက္ခဏာဖြစ်၏ဘုရားသခင်စီရင်တော်မူသောအားဖြင့်တင်တို့၌ကကယ်တင်ခြင်းဤနမိတ်လက္ခဏာဖြစ်၏အကြောင်းမူကားတင်တို့သည်အထက်ကမြင်သည့်အတိုင်းယခုလည်းကြားသည့်အတိုင်းငါခံရသောတိုက်လန့်ခြင်းကိုခံရသည့်ဤသူတင်တို့သည်ခံရကြသည့်ဖြစ်၍ခရစ်တော်ကိုယုံကြည်ခြင်းအခွင့်မှတပါခရစ်တော်အတွက်ကြောင့်စင်ရန်ခံရခြင်းအခွင့်ကိုကျေးဇူးတော်အားဖြင့်ရကြ၏ပိလိပ္ပိဩဝါဒခန်းကြီး2အငယ်1မှ7ထို့ကြောင့်ခရစ်တော်၌တည်တာခြင်းမေတ္တာနှင့်ဆက်ဆိုင်သောချမ်းသာခြင်းဝိညာဉ်တော်နှင့်မေတ္တာဖွဲ့ခြင်းတနာဆုံမဲ့ခြင်းတည်ဟုသောအရာသစုံတစ်ခုရှိလျှင်သင်တို့သည်အချင်းချင်းချစ်ကြ၍စိတ်မကွဲပြားဘဲတလုံးတဝါသည်ကျန်စီခြင်းနှင့်တကွသဘောတညီချင်းတည်ရှိသောအဖြစ်ငါဝမ်းမြောက်စရာအကြောင်းကိုစုံလင်စေကြလော့ယံတွေ့လိုသောစိတ်အချင်းဤကြောသောကိတိကိုတတ်မဲ့သောစိတ်ရှိ၍အဘယ်အမှုကိုမျှမပြုကြနှင့်သူတပါးသည်ကိုထက်သာ၍ကောင်းမြတ်သည်ဟုနှိမ့်ချသောစိတ်ရှိ၍တယောက်ကိုတယောက်ထင်မှတ်ကြလောကိုအမှုရာကိုသာမရှုမမှတ်ဘဲသူအမှုရာကိုအချင်းချင်းရှုမှတ်ကြလောယေရှုခရစ်၌ရှိသောထိုစိတ်တော်ကိုတင်တို့၌လည်းရှိစေကြလောထိုသခင်သည်ဘုရားသခင်၏တရံတော်နှင့်ပြေဆုံးတော်မူသည့်ဖြစ်၍ဘုရားသခင်နှင့်ပြိုင်သောအမှုကိုလူယုံကြည်အမှုဟု၍မထင်မမှတ်လျက်ပင်မိမိအထွေကိုစွန့်၍အစေခံကျွန်ဤတရံကိုယူဆောင်လျက်လူကဲ့သို့သောအဖြစ်၌ဖွားမြင်ခြင်းကိုခံတော်မူ၏ထို့သောလူဤဂုံအင်္ဂါလက္ခဏာနှင့်ပြေဆုံးလျက်အသေးခံခြင်းသာမဟုတ်လေဝါကတိုင်မှအသေးခံခြင်းတိုင်အောင်အစေကြုံခံ၍ကိုကိုကိုနှိမ့်ချတော်မူ၏ထိုကြောင့်ဘုရားသခင်သည်ကိုရောကိုအလွန်ကြီးမြတ်၍ဘွဲ့နာမတကားတို့ထက်ကြီးမြတ်သောဘွဲ့နာမကိုပေးသနာတော်မူ၏အကြောင်းမူကားကောင်းကင်တရဝါမြေကြီးတရဝါမြေကြီးအောက်၌ရှိသောတရဝါကြီးဟုသောခတ်သိမ်းသောတရဝါတို့သည်ယေရှု၏ဘွဲ့နာမတော်ကိုဒူးထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူ၏ဟုနှုတ်နှင့်ဝန်ခံသဖြင့်ခမည်းတော်ဘုရား၏ဘုန်းတော်တော်ကိုထင်ရှားစေကြမည်အကြောင်းသည်အငယ်7မှ16တို့ဖြစ်ပေငါချစ်သူတို့တင်တို့သည်ငါမျက်မှောက်၌နားထောင်တည်သာမကမျက်ကွယ်၌လည်းအစဉ်နားထောင်ကြသည်နှင့်အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်ကိုယ်ကိုကယ်တင်ခြင်းငှာကိုယ်တိုင်ကြိုးစားအားထုတ်ကြလော့အကြောင်းမူကားတင်တို့သည်အလိုရှိစေခြင်းငှာ၎င်းအကျင့်ကျင့်စေခြင်းငှာ၎င်းတင်တို့အထဲ၌စေတနာတော်အားဖြင့်ပြုပြင်တော်မူသောသူကဘုရားသခင်ပေသည်တင်တို့သည်ပြုလေသည်များတို့၌မိတန်းခြင်းညှင်းခုန်ခြင်းမရှိဘဲပြုကြလောတို့ပြုလင်အပြစ်တင်ခွင့်မရှိအဘဲသူကိုမျှမပြစ်မှားဘဲနေ၍မဖြောက်မမှန်ဖောက်ပြန်သောလူမျိုးထဲ၌အဘဲအပြစ်မျှမပါသောဘုရားသခင်၏သားဖြစ်ကြလေ၏အသက်ရှင်ခြင်းနှင့်ဆိုင်သောနှုတ်ကပတ်တရားတော်ကိုပြသ၍ဆက်ကြဝလာ၌နေလကျေနခကဲ့သို့ထိုလူမျိုးထဲ၌ထွန်းလင်းကြ၏တို့ပြုလင်ငါသည်အကျိုးမရှိဘဲလျက်ပြည်သည်မဟုတ်အကျိုးမရှိဘဲလျက်ကြိုးစားအားထုတ်သည်မဟုတ်ကြောင်းကိုငါထောက်၍ခရစ်တော်ဤနေ့ရ၌ဝါကျွားဝမ်းမြောက်ခြင်းရှိလိမ့်မည်အငယ်19မှ24ထိုမျှမကတင်တို့ဤယုံကြည်ခြင်းကိုတင်လူပူဇော်သောရစ်ပေါ်မှာငါကိုလောင်းတော်လဲဝမ်းမြောက်ခြင်းရှိ၏တင်တို့ရှိသည်များနှင့်အတူငါဝမ်းမြောက်ခြင်းရှိ၏ထိုနည်းတူတင်တို့သည်လည်းဝမ်းမြောက်ကြလော့ငါနှင့်အတူဝမ်းမြောက်ခြင်းရှိကြလော့
သင်တို့အကြောင်းအရာများကိုငါသိ၍စိတ်သက်သာခြင်းကတိမောသေးကိုသင်တို့ရှိရသို့များမကြာစေလွတ်မိအကြောင်းသခင်ယေရှုခရစ်၌ငါမိဝဲခြင်းရှိ၏အကြောင်းမူကားထိုသူသည်သင်တို့အကျိုးကိုကြည့်ရှုခြင်းသောစေတနာစိတ်ရှိသကဲ့သို့စိတ်တဘောတူသောသူတယောက်မျှငါတို့၌မရှိလူခတ်သိမ်းတို့သည်ယေရှုခရစ်အကျိုးကိုမရှာကိုယ်အကျိုးကိုသာရှာကြ၏သို့တော်လေသားသည်အဖနှင့်အတူဆောင်ရွက်တကဲ့သို့သူသည်ငါနှင့်အတူအေဝံဂေလိတရားအမှုကိုအမှန်ဆောင်ရွက်သည်ဟုသူပြသောတက်သေးကိုတင်တို့သိကြ၏ထို့ကြောင့်ငါ၌အဘယ်သို့ဖြစ်မည်ဟုငါသိသောအခါသူကိုတင်တို့ရှိရသို့ချက်ချင်းစေလွတ်မည်ဟုကြံစီမျှော်လင့်လျက်ငါနေ၏ထိုမျှမကငါကိုယ်တိုင်တင်တို့ရှိရသို့များမကြာလာမည်ဟုသခင်ဖျားအားဖြင့်ယုံမှန်ဆွဲလန်းသောစိတ်ရှိ၏။အငယ်25မှ30သို့တော်လည်းဆောင်ရွက်ခြင်းစစ်တိုက်ခြင်းမှု၌ငါ၏အပေါင်းဖော်ငါကိုပြုစုသောသူသည်ဟုသောတင်တို့တမန်ငါညီအေပဖျောဒိတ်ကိုတင်တို့ရှိရသို့ယခုဆေလွတ်တင်သည်ဟုငါထင်မှတ်၏အကြောင်းမူကားသူသည်နာကြောင်းကိုတင်တို့ကြားသိသောကြောင့်သူသည်တင်တို့အပေါင်းကိုလွန်းဆွ၍စိတ်မသာလျက်နေ၏သူသည်တေလူအောင်နာသည်မှန်၏ထိုအခါဘုရားသခင်သည်သူ့ကိုတနာတော်မူ၏သူ့ကိုသာတနာတော်မူသည်မဟုတ်ငါ၌ဝန်းနေခြင်းအဆင့်အဆင့်အထက်ထက်မရှိစေခြင်းငါငါကိုလည်းတနာတော်မူ၏ထိုကြောင့်တင်တို့သည်သူ့ကိုတဖန်တွေ့မြင်၍ဝမ်းမြောက်စေခြင်းငါ၎င်းငါသည်လည်းတက်တာခြင်းငါ၎င်းသူ့ကိုသာ၍ကြိုးစားသည်နှင့်ငါစေလွတ်၏တို့ဖြစ်၍တခင်ဖျားကိုထောက်လျက်ဝမ်းမြောက်သောစိတ်နှင့်သူကိုလက်ခံကြလော့ထို့သောသောသူတို့ကိုယူသည်လေးမြတ်ကြလော့အကြောင်းမူကားတင်တို့သည်ငါကိုပြုစု၍မပြည့်စုံသေးသောဝတ်ကိုသူသည်ပြည့်စုံစေခြင်းငှာကိုအသက်ကိုစွန့်စား၍ခရစ်တော်၏အမှုကြောင့်တည်ခြင်းသို့ရောက်လုနေပြီပိလိပိဩဝါဒစာခန်းကြီး3အငယ်1မှ7ကျွင်းသေးသောစကားဟုမူကားငါညီကိုယ်တို့တခင်ဖျား၌ဝမ်းမြောက်ခြင်းရှိကြလောအထက်ထငါရေးလိုက်တော်လဲပင်မန်းခြင်းမရှိတင်တို့မူကားလုံခြုံခြင်းရှိကြလိမ့်မည်ခွေးတို့ကိုရှောင်ကြလောမကောင်းသောအကျင့်ကိုကျင့်သောသူတို့ကိုရှောင်ကြလောအယေပြားလီးခြင်းကိုခံရောင်ဆောင်သောသူတို့ကိုရှောင်ကြလောငါတို့သည်စိတ်ဝိညာဉ်အားဖြင့်ဘုရားသခင်ကိုကိုးကွယ်၍ဇာတိ၌ကိုးစားခြင်းမရှိဘဲယေရှုခရစ်၌သာဝါကြွားဝမ်းမြောက်တော်သူဖြစ်၍မှန်သောအယေပြားလီးခြင်းကိုခံတော်သူဖြစ်ကြ၏သို့တော်လည်းငါဖြစ်လျင်ဇာတိ၌ကိုးစားเสียအကြောင်းရှိ၏အခြားသူမည်သည်ကားဇာတိ၌ကိုးစားเสียအကြောင်းရှိသည်ဟုထင်လျင်ငါမူကားသာ၍ရှိ၏ငါသည်ရှေ့မြောက်သောနေ၌အယေပြားလီးခြင်းကိုခံရ၏ဤဒေလအမျိုးဗိယာမင်းအနွယ်ဖြစ်၏ဟေဘေလူမဆင်းသက်သောဟေဘေလူစစ်ဖြစ်၏တရားအဖျင်းပါရိရှဲဖြစ်၏စိတ်အားကြီးခြင်းကိုမေးသောငါသည်အသင်းတော်ကိုညှင်းဆဲသောသူဖြစ်၏ပညာတရားအဖျင်းရသောဖြောင့်မတ်ခြင်းကိုမေးပြန်သောငါသည်အပြစ်တင်ခွင့်နှင့်ကင်းလွတ်သောသူဖြစ်၏သို့တော်လည်းငါ၏အကျိုးစီးပွားကိုပြုစုသောအရာရှိသမျှတို့ကိုရှုံးစေသောအရာကဲ့သို့ခရစ်တော်ကြောင့်ငါထင်မှတ်၏ထိုမျှမကငါ၏သခင်ယေရှုခရစ်ကိုတည်သောပညာသည်အဘယ်မျှလောက်မျက်တီကိုထောက်၍ခတ်သိမ်းသောအရာတို့ကိုရှုံးစေသောအရာကဲ့သို့ငါထင်မှတ်၏ထိုသခင်ကြောင့်ခတ်သိမ်းသောအရာတို့ကိုအရှုံးခံရပြီးတည်ခြင်းမှထမ်းမြောက်သောအခွင့်ကိုငါရနိုင်ကောင်းလျှင်ကိုရောသည်အသေးခံတော်မူသည့်ဤသူငါသည်လည်းအသေးခံ၍ထိုသခင်ကို၎င်းထမ်းမြောက်တော်မူခြင်းတကိုးကို၎င်းစင်ရဲ့ခံတော်မူခြင်းကိုဆက်ဆံ၍ခံခြင်းကို၎င်းတိကျွမ်းခြင်းငှာပညာတရားအဖြင့်ရသောကိုဖြောင့်မတ်ခြင်းကိုမကူစားဘဲခရစ်တော်ကိုယုံကြည်ခြင်းအဖြင့်ရသောဖြောင့်မတ်ခြင်းဤဟုသောယုံကြည်ခြင်းအတွက်ကြောင့်ဘုရားသခင်ပေးတော်မူသောဖြောင့်မတ်ခြင်းကိုကူစားသဖြင့်ခရစ်တော်ကိုအမြတ်ရ၍ထိုသခင်၌တည်ပါမည်အကြောင်းခတ်သိမ်းသောအရာတို့ကိုမစင်ကဲ့သို့ငါထင်မှတ်၏ထိုတို့ဆိုသောအကျိုးကိုခံရပြီးစုံလင်ခြင်းတို့ရောက်ရပြီဟုငါမဆိုလိုအကျဉ်ကျိုးကိုပေးခြင်းကခရစ်တော်သည်ငါကိုကင်ဖန်းတော်မူ၏ထိုအကျိုးကိုကင်မိခြင်းကငါပြည့်၍
လိုက်သေး၏အငယ်73မှ27ရေကိုယ်တို့ငါကြိမ်မိပြီဟုကိုကိုကိုမထင်တော်လဲငါပြုသောအမှုတစ်ခုဟုမူကားနောက်ကျသောအရာတို့ကိုမမှတ်ပဲရှေ့၌ရှိသောအရာတို့ကိုလှမ်းကမ်း၍ယေရှုခရစ်အားဖြင့်ဘုရားသခင်သည်အထက်ရမှခေါ်တော်မူခြင်းနှင့်ဆိုင်သောစုကိုရခြင်းငှာပန်းတုံးတိုင်တို့ငါလိုက်ပြေး၏ထိုကြောင့်စုံလင်သောသူရှိသမျှတို့သည်ဤသို့သောသဘောကိုစွဲလန်းရကြမည်တင်တို့သည်စုံတစ်ခုသောအရာ၌သဘောချမ်းသာလျှင်ထိုအရာကိုပင်ဘုရားသခင်ပေါ်ပြတော်မူလိမ့်မည်သို့မဟုတ်တော်လဲယခုမိသမျှအတိုင်းတနည်းသည်ကြည့်၍သဘောသည်ရှိကြရမည်ညီကိုယ်တို့ငါကျင့်သည့်ဤသူတင်တို့သည်တညီကျူသည်ကျင့်ကြလောငါတို့ပေးသောပုံသက်တည်းနှင့်ညီကျင့်သောသူတို့ကိုလည်းရှုမှတ်ကြလောအကြောင်းမူကားအထက်အပန်းပန်းငါပြော၍ယခုပင်မျက်ရည်ကျလက်နှင့်ပြောသည့်အတိုင်းခရစ်တော်ဤလက်ဝါးကတိုင်ကိုရံပက်ပြု၍ကျင့်သောသူအများရှိကြ၏ထိုသူတို့သည်ပျက်စီးခြင်း၌လမ်းဆုံးတက်ကြ၏သူတို့ဤဖျားမူကားမိမိတို့ဝမ်းပေသည်မိမိတို့ရှက်ကြောက်ပွေသောအကျင့်၌သာမိမိတို့ဝါကြွားကြ၏လောကီအရာတို့ကိုသာစိတ်ဆွဲလန်းခြင်းရှိကြ၏ငါတို့ကျင့်သောအကျင့်မူကားကောင်းကင်ဘုံနှင့်ဆက်ဆိုင်လျက်ရှိ၏ကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်သည်ကောင်းကင်ဘုံမှကြွလာတော်မူမည်ဟုငါတို့သည်မျှော်လင့်လျက်နေကြ၏ထိုသခင်သည်ခတ်သိမ်းသောအရာကိုပင်မိမိအောက်၌အိတ်ချနိုင်တော်မူသောပြုပြင်အားထုတ်ခြင်းအပြင်ယုံညံ့သောငါတို့၏ကိုယ်ခန္ဓာကိုပင်ဘုံတွေနှင့်ပြည့်စုံသောကိုခန္ဓာတော်ဤဤတူဖြစ်စေခြင်းကအတိပြင်ဆင်တော်မူလတံပိလိပိဩရစာခန်းကြီး၄အငယ်၁မှ၃ထိုကြောင့်ငါဝမ်းမြောက်ခြင်းအကြောင်းငါဥရတပူဒီဟူသောငါချစ်၍အလွန်လွမ်းသောညီကိုယ်တို့ငါဆိုခဲ့ပြီးသည့်အတိုင်းသခင်ဖျား၌တည်နေကြလောငါချစ်သူတို့ဧဝဒီနှင့်တုံတုတ်တို့သည်သခင်ဖျား၌သဘောတည်းကြီးတညွတ်တီဖြစ်ရမည်အကြောင်းကိုငါတောင်းပန်တွေးဆောင်ပါ၏အချင်းငါလှုပ်ဖော်ဆောင်ဖက်စေတင့်ကိုလည်းငါတောင်းပန်၏ငါနှင့်ကလေးမင်မှဆ၍အသက်စင်းဝင်သောအခြားသောငါဤလှုပ်ဖော်ဆောင်ဖက်တို့နှင့်အတူဧဝဒီတရားကိုဟောပြောသောအမှု၌ကူညီ၍ကြိုးစားအားထုတ်သောမိမတို့ကိုမဆထောက်ပံ့ပါလောအငယ်လေးမှခုနှစ်သခင်ဖျား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလောတပန်းငါဆိုသည်ကားဝမ်းမြောက်ကြလောလူအပေါင်းတို့ရှေ့၌တင်တို့ဤဖြင်းညင်းခြင်းသဘောကိုထင်ရှားစေကြလောသခင်ဖျားသည်အနီးအပါး၌ရှိတော်မူ၏အဘယ်အမှုကိုမျှစိုးရင်ခြင်းမရှိဘဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကားဆုတောင်းပတနာပြုသောအားဖြင့်တင်တို့တောင်းပန်လိုသောအရာများတို့ကိုဘုရားသခင်အားကြားလျှောက်ကြလောထိုတို့ပြုလျင်အဘယ်သူမျှကြံ၍မမိနိုင်သောဘုရားသခင်ညီတက်ခြင်းသည်ယေရှုခရစ်အားဖြင့်တင်တို့ဤစိတ်နှလုံးတို့ကိုစောင့်မှလိမ့်မည်အငယ်ရှိမှကိုကျွင်းသေးသောစကားဟုမူကားညီကိုတို့တမန်တော်နှင့်ဆိုင်သောအကျင့်လျှောက်ပတ်သောအကျင့်ဖြောင့်မတ်သောအကျင့်စင်ကြယ်သောအကျင့်သူတို့ဘာနှစ်သက်ဖွယ်သောအချင်းချီးမွမ်းဖွယ်သောအချင်းရှိသမျှတို့ကို၎င်းပါရမီတပါးပါးကောင်းသောသတင်းတပါးပါးနှင့်ဆိုင်သောအချင်းတို့ကို၎င်းနှလုံးသွင်းကြလောသင်တို့သည်အထက်ကသင်ယူ၍ငါ၌ကြားမြင်ခဲ့ပြီးသမျှတို့ကိုကျင့်ကြလောထို့သို့ကျင့်လျင်ညီတက်ချင်း၏အရှင်ဘုရားသခင်သည်သင်တို့နှင့်အတူရှိတော်မူလိမ့်မည်အငယ်30မှ20ယခု၌လေတင်တို့သည်ငါ့ကိုကြည့်ရှုပြုစုကျင်သောစေတနာစိတ်နှင့်ပြည့်စုံပြန်သည်ဖြစ်၍ငါသည်သခင်ဖျား၌အလွန်ဝမ်းမြောက်ခြင်းရှိ၏ထိုစေတနာစိတ်သည်အထက်ကရှိတော်လေပြုစုရသောအခွင့်မရှိပြီထိုသို့ငါဆိုသောကိုယ်တိုင်ဆင်းရဲခြင်းကိုရည်မှတ်၍ဆိုသည်မဟုတ်အကြောင်းမူကားငါသည်တွေ့ကြုံသမျှသောအချင်းအရာတို့၌ရောင်ရဲသောစိတ်ရှိအံ့သောငါတင်မိပြီရှုံချခြင်းကို၎င်းကျွဲဝချင်းကို၎င်းခန္တဤဝါစွာစားခြင်းမွတ်တိတ်ခြင်းစီးစိမ်ရှိခြင်းဆင်းရဲခြင်းတို့ကိုခံရအံ့သောကအယယတို့တွင်အယားယား၌တင်မိပြီငါ့ကိုခွန်အားနှင့်ပြည့်စုံစေတော်မူသော
ခရစ်တော်အဖျင်ခတ်သိမ်းသောအမှုတို့ကိုငါတက်ဆွမ်းနိုင်၏။သို့တော်လည်းဆင်းရဲဒုက္ခကိုငါခံရစဉ်အခါသင်တို့သည်ငါနှင့်ဆက်ဆံသောအဖျင်ကောင်းမွန်စွာပြုကြပြီးအချင်းဖိလိပ္ပိမြို့သားတို့ဧဝံဂေလိတရားကိုဟောစပြု၍မာကေဒိုနီပြည်မှငါထွက်ဆဲရှိသောအခါအလူလူချင်းအလူခံချင်းအမှု၌သင်တို့မှတပါအဘယ်သင်တော်မျှငါနှင့်မဆက်ဆံကြ။တက်တာလောနိမြို့၌ငါရှိစဉ်ပင်ငါလူသောအရာကိုသင်တို့သည်နှစ်ကြိမ်တိုင်အောင်ပေးလိုက်ကြ၏။ထို့သောငါဆိုသောအလူကိုရှာသည်မဟုတ်သင်တို့၌ကြွယ်ဝသောအကျိုးကိုရှာ၏။ယခုအခါအရာရာ၌ငါရတတ်၏။ဥစ္စာကြွယ်ဝ၏။မွေးကြိမ်သောအနတ်နှင့်ပြည့်စုံ၍ဘုရားသခင်နှစ်သက်အားရတော်မူသောယစ်ဒီဟုသောသင်တို့ပေးလိုက်သောအရာတို့ကိုအေဖာပြောထိတ်လက်မှငါခံရသည်ဖြစ်၍ကြွယ်ဝလျက်ရှိ၏။ငါ၏ဘုရားသခင်သည်ဘုံအာနုဘော်၌စံပယ်တော်မူသောစည်းစိမ်ရှိသည့်အတိုင်သင်တို့အလိုရှိသမျှတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်။ငါတို့အဖကြီးဟုသောဘုရားသခင်သည်ကဘာဆက်ဆက်ဘုံကြီးတော်မူစေတည်းအာမင်အငယ်27မှ23ယေရှုခရစ်၌ရှိသောတန်ရှင်းသူအပေါင်းတို့ကိုနှုတ်ဆက်ကြလော့ငါနှင့်အတူရှိသောညီအကိုမှဆ၍တန်ရှင်းသူအပေါင်းတို့သည်သင်တို့ကိုနှုတ်ဆက်ကြ၏ကဲသာပြင်ဤနန်းတော်၌နေသောတန်ရှင်းသူတို့သည်အထူးသဖြင့်နှုတ်ဆက်ကြ၏ငါတို့သခင်ယေရှုခရစ်ဂျေဇုတော်သည်သင်တို့အပေါင်း၌ရှိစေတည်းအာမင်ဖိလိပ္ပိဩဝါဒစာ PE